Fala aí, Matheus, Assalamualaikum. ဆိုတာရှိသလားမရှိဘူးလား။ခရစ်ယာန်တို့အစ္စလာမ်တို့ကတော့ဖြင့်သီးပြီးရချားမဲ့မှာသာဝရထံတော်မှာတရားစီရင်လေးကိုစောင့်နေကြတယ်။အစ္စလာမ်ဘာသာမှာလည်းပဲအာလာရှင်နဲ့နားမှာသံမြန်ဖို့တဲ့စောင့်ကြတယ်၊နေကြတယ်။ခရစ်ယာန်နဲ့အစ္စလာမ်အနေနဲ့ကတော့ဖြင့်သူတို့မှာလူဝင်စားဆိုတာမရှိဘူးနော်။အတ္တဝိညာဉ်ဝါဒသည်သူတို့မှာသူသွားယူသွားတယ်မသုံးနိုင်ဘူး။ဘုရားသခင်နားမှာနေတပါပြက်လို့ရှိရင်ကောင်းတဲ့လူကောင်းတဲ့ညာသွားမကောင်းတဲ့မကောင်းတဲ့ညာသွားရမယ်။အဲခရစ်ယာန်နဲ့အစ္စလာမ်မှာလူဝင်စားဆိုတာမရှိဘူး။ဘုရားဘာသာနဲ့ဟိန္ဒူဘာသာဖြင့်အတ္တဝိညာဉ်ဒီတစ်ခါတော့သူကရှင်းတယ်ဆိုတာပြီးတော့သွားလာနေတယ်။နောက်ဆုံးအတ္တဒီအတ္တနဲ့ပြန်ပြီးပေါင်းသွားတဲ့ခါမှာနိဗ္ဗာန်နိဗ္ဗာန်လို့နောက်ခါလို့ဖြစ်တယ်လို့ဆိုတာနော်ဒါနဲ့ဒီလိုရှိတာလည်းဗုဒ္ဓဘာသာလောကကြီးမှာမှ30တဘုံရှိတယ်ကိုယ့်ဘက်နှစ်ဘာသာက30တဘုံမရှိဘူးဟိန္ဒူမှာ30တဘုံရှိတယ်ဗုဒ္ဓဘာသာမှာ30တဘုံရှိတယ်ဒီလိုလုပ်ကြတဲ့ကြောင့်တဘွားမှာတဘွားရှင်နေစက်စားပြီးသားသွားတယ်ဒီကမှာနတ်ပြည်ငရေညီမတွေတို့ဖြစ်လာခဲ့တယ်လူနဲ့တိရစ္ဆာန်လောကကြီးမျက်မြင်ကားတော့ပြည့်နှစ်ပုံနဲ့တွေ့တယ်လို့ပြောတယ်လူနဲ့တိရစ္ဆာန်နဲ့ညာနဲ့29ပုံကားတော့မတွေ့ရဘူးဒါမှမဟုတ်ဟာစိတ်ကူးရင်နဲ့30ပုံဝါဒကြီးတယ်ဒီအချိန်လေးမျိုးကဘယ်သူကဘယ်ဘာသာရေးကဘယ်လိုရှင်းနိုင်မှာလဲ30ပုံရှိသလားမရှိဘူးလားဒီဇာလန်ကဖြစ်တယ်ဟမ်ဒါကြောင့်ဒီဇာလန်နဲ့ပတ်သက်ပြီးတော့သောတော်တွေကသမိုင်းမှာမှတ်တမ်းတင်တဲ့အခါတွေကသေဆုံးပြောက်တဲ့ပုဂ္ဂိုလ်ကပြောပြသားပါပြီးပြီးသားပါဘောတော့ကပြီးပြီးသားမပြောရဲလို့မပြောကြတာတော့မကြတာဘူးနော်ဘုရားဘောတော့ကပြောရတဲ့စကားတွေပုံမှာတခါတည်းကမပြောရဲတဲ့လူတွေအများကြီးရှိတယ်နော်ဘုရားကပဲရင်းရင်းပြည့်ပြည့်ဖြစ်သွားတယ်လို့ဆိုပါသေးတယ်နော်ပမာရီဆိုလို့ရှိရင်ကေသမုရိသုတ်တံမှာဘုရားကကာလမပုံနာတို့ဣဒ္ဓတုံမေကာလမမပရံပရာယဂရိဌာဘုကာလမတို့ဤရသူလာလက်ကြကုန်တော့ပရံပရာမိဘဘုရားသင်္ဆက်ကဆိုလာကမြနဲ့မာဂရိတာဟုတ်လားဒီမှန်လားဒီဘယ်လိုလိုက်ပါနဲ့အရင်ဘုံကကာလမမြတို့ဘုကာလမတို့မိဘဘုရားသင်္ဆက်ကဆိုတဲ့စကားကိုလေသူတို့ဟုတ်လားဒီမှန်လားဒီမလို့နဲ့ဒီစကားကိုပြန်ထုတ်ရင်မိဘစကားနားမထောင်လေလို့ပြောတာလို့ရပါမလားဟမ်ဟုတ်လားဘုရားကတော့ပြောရတယ်ဒါနဲ့အပိုင်းတော့ဆက်လာမှာကျွန်တော်တို့ကဘုရားတော့လုံးလို့ပြောရတယ်နော်မိဘစကားမိဘဘုရားစင်ဆက်ကဆိုလာအဖြစ်ပါဝနေပြီဆိုလာကမြနဲ့ဟုတ်လားရင်မလားရင်လုံးလိုက်ပါနဲ့အမိမုံကကာလမများလို့ဒီစကားဟာအမိဖေစကားနားမထောင်ရဘူးလို့ပြောတာဘယ်ချိန်နားထောင်ရမလဲဘယ်ချိန်နားမထောင်ရဘူးဒီကာလတော့ဆွဲရမယ်ဟမ်ဒါမြင့်ကဘာမှာသတ်မှတ်ထားကြရတော့ဖြင့်မိဘနဲ့အတူတူကဒုစုပေါင်းနဲ့နေတာဟာအသက်16နှစ်ပဲနော်မဲဆန္ဒပေးနေတဲ့အရေးချင်းဒီအင်္ဂလန်မှာလည်း16နှစ်ပဲအနောက်နိုင်ငံသားတွေမှာလည်းအားလုံး16နှစ်ပဲ16နှစ်ကြာရင်ကွာတော့ဥပဒေစာသားကြတော့အဲ့တော့အမိဘနဲ့လက်ပွန်းတတိနေတဲ့အချိန်မှာတော့ဖြင့်မိဘစကားနားထောင်ရမို့ဆရာရဲ့ဘောမေတ္တာကောင်းအောင်ညလာဆိုတာသူသင်ပြီးမှာပေါ့ဒီသူသင်ချက်တွေကမှားလားမမှားပါဘူးလက်ခံရမယ်တို့အသက်16နှစ်ကြီးလို့ကိုဟိုးကိုရင်ကိုလက်ကိုရှင်နဲ့သွားရပြီဆိုလို့ရှိရင်လူလောကမှာဖြစ်တယ်လို့လုံလို့မရရင်လုံတယ်လို့ဖြစ်ရမယ်လုံတယ်လို့ဖြစ်လို့လည်းဖြစ်လို့လုပ်ရမယ်အမိဘရငါသားလေးဒါတွေကအကူလို့လုပ်ပါပဲကွာအနဝဗီရမှာသွားလုပ်နေတာအကုသို့လုပ်ပြီ။သူကငါးသဖားမှာမဟုတ်ပဲ။သူကဇူးနဲ့အောင်ထားတော့မှမန်နေဂျာလောက်အောင်မှာ။စင်းအင်းစရာတွေနဲ့ဒီနေ့ငါးပိတ်တာဘယ်လောက်ထက်တာလို့ဒီနေ့ပေါ်ရင်ဘယ်လောက်ထက်ဆင်းလို့အောင်မှာ။အဲ့ဒါမကြီးကငါးသားငါးသားကလည်းဆန်းရသာရှိအမေဆန်းသာရှိငါးသားပြောက်တယ်။ဒီလိုအကုသို့နေရာတွေကိုဘောက်ဆက်လို့ရှင်ရတယ်ဆိုတော့ဒီကောင်တက်တဲ့နေရာမှာလုပ်မလဲ။နော်။အဲ့ဒါလေးကဇာလန်းနေရှိတဲ့ဆရာရဲ့နော်ဒီနေ့ TV မှာမ
မစိမ့်မသိမ့်ပြရတာချက်စိချက်ကိုပြောတဲ့နေရာမှာသာသာဒုသီလုထားတယ်နော်ဒီတိကကျမ်းစာအဆောင်ဆုံးလက်ရည်ထူထားကများနဲ့ဟုတ်လားကြီးမာလာကြီးမလုပ်လိုက်ပါနဲ့ဒီကုန်ကကာလာမများလို့ဆိုတာဒီရကျတာလည်းဟိုဘာပိတိကလဲဆိုရင်တခြားပိတိကကိုပြောနေတာဘောရမပိတိကမဟုတ်ဘူးဘောရမပိတိကနားတော့မဟုတ်ဘူးကတော့ဘောရမပိတိကဆိုတယ်ဆိုလို့နော်ဒါကြောင့်မိဘစကားနားမထောင်နဲ့ဆိုတာကကာလာပိုင်းညာကုအိုးကုရင်ကုလည်းကုချင်းနဲ့ဆိုရင်ကျန်တော့ရေးဆိုင်ပေးလိုက်ပေါ့ဗျာဟုတ်လားနားတော်ရမယ်ဆိုရင်ကိုလူချက်လုံးရှိတော့ဘူးဒါကြောင့်အပိုင်းနဲ့ခွဲပြသွားလိုက်တာဒါကြောင့်မိဘစကားနားမထောင်သားတော်ကောင်းနဲ့တူတူတလောင်းဆိုတဲ့စကားကြီးကရှိနေတယ်ဒီစကားကိုဆက်နေပြတာမိဘစကားနားမထောင်သားတော်ဘုရားဖြစ်တယ်ဗျာဘောရမဟာမိဘစကားနားထောင်လို့ဟာတော်ဘူးဒီနေ့ဒီမှာအကြီးကြီးဟုတ်လားဒါရီကမိဘစကားနားထောင်လို့အော်ပါလေဘယ်လိုမှလဲဒါတော့မသားကြင်ပါနဲ့ပုံအမေတို့အလုပ်ကြီးရှိပါတယ်ဘုဟုတော်ကဒါပဲသဘောကျတယ်နော်ဒါဖြစ်လာတယ်ဒါကသူကနားထောင်လို့လားနားထောင်လို့ဒီနေ့ဖြစ်မှာလားဖြစ်သွားတာနော်ဒါကြောင့်မိဘစကားနားမထောင်သားတော်နဲ့တွေ့ရတော့ဒီစကားရဲ့ဆန့်ကျင်တယ်မိဘစကားနားမထောင်သားတော်ပြန်ဖြစ်တယ်နော်ဒါရဲ့ကဘာမှရှိတယ်ဒါနဲ့ဒီလိုပြဿနာတွေကမပြောချင်ပြောချင်မရနိုင်ဘူးအကုန်လုံးဖယားလူကမူနေတာလဲမိမယောက်ျားဆူစကားပြမဆူစကားဆူစကားချင်းနော်အကြောင်းဆိုရင်ဆွေးရှိကဆွားလိုက်ဆွေးစားများလားသဘာဝညီနာဝရှိတယ်ပြောတင်ပြောရပြောကြအောင်ပြောသွားရမယ်မပြောရင်တောင်းရှိတယ်ကြိုက်တာမကြိုက်တာဖယားလိုလို့နော်မကြိုက်တာလည်းပါမကြိုက်တာလည်းပါမယ်သူကပြောပြောသွားမယ်မပြောရင်တောင်းရှိတယ်သူကများလားသာဘကြီးကြီးငါဝင်ရှိတယ်ဆေမာရသာဗရာ။ဒါပေမဲ့30ရောဝါရနဲ့ပတ်သက်ပြီးတော့ဘုရားကပြောသွားတယ်။နော်ဟုတ်လားဗမာသကဘုံကြီးကလည်းကြောက်ကြဲကောင်းတယ်နော်။သူရောမပြောသူကောင်းဖြစ်တယ်။နော်သူရောမပြောသူကောင်းဖြစ်။ဒီစကားရဲ့အတိတ်နဲ့မှတောက်ကောင်းပါလား။သိရင်နဲ့ကြားတော့ပြောင်းဘူး။နော်ရပါသိရင်ကြားတော့ပြောင်းဟုတ်ပါလေသူရောင်ရောက်ပြီးကောင်းပြီ။ဒါပြရယူရမယ်။ပေါ်တလာမင်းအိမ်နဲ့ဆက်ချောက်ချင်တယ်ပဲ။အနာကြီးလဲတော့အလဲကြီးနာတော့အမှန်လေးမာလီကလုတ်သွားတဲ့ဟာ။နော်။ဒါနဲ့30တော်ဝါရဟာဘုရားကြီးပေါ်လာမဟုတ်လားရှိလားမရှိလားတဲ့။မင်းရင်နော်။30တော်ဝါရဘုရားမှာမှတ်ချက်ထားပါတယ်။ရှိပါတယ်။ဒါပေမဲ့ခင်ဗျားတို့စိတ်ကူးနဲ့ယူတဲ့30တော်တော့မဟုတ်ပါဘူး။ဟမ်ဒါကြောင့်တတိလောကမှာသတိတရိယာဘုရားရှင်ရဲ့ဆီရောက်ပါတယ်သတိတရိနေတာကဈေးတုံကြောင့်ဘုရားကအရေသတိတရိယာဘာဝတိမှာဘုရားဈေးတုံကြောင့်မှာကရင်ပြီဒါဇီဝတာပန်ရုပ်လို့ခေါ်တယ်နော်ဇီဝတာပန်ရုပ်လို့သတိတရိဒီဘုရားကြီးရောက်ပြီးတော့မှာအရှင်ဘုရားတဲ့နတ်ဆိုတာရှိပါလားနတ်နတ်နော်နတ်ကရစေခဏိကျွန်တော်တို့ဗမာနိုင်ငံမှာနတ်ငယ်တတ်တာနဲ့နတ်ထားတယ်ဒီသဘုံမရှိဘူးဆရာရဲ့နတ်ငယ်တတ်တာနတ်လေမရှိဘူးရှိဘူးနတ်ငယ်ရေးချထဆင်သူကနတ်ရှိတယ်အဲ့ဒါနာထအာထရနော်အာထရနတ်ငယ်ရေးချထဆင်သူကနတ်အဲ့တော့မြန်မာပြည်ရရှိများပြင်လိုက်တဲ့နတ်ငယ်တတ်တာနတ်လို့သဘုံမိုင်းသဘုံမိုင်းတော့သဘောတရားမှားယူတယ်နော်သဘုံသညွန်းနေမှာစကားပြောသွားတာပဲ။တန်နိုင်နေကြမြမသဘောဟာရကိုသဘုံဒီမှာမှန်မှန်ကန်သိမိရမှာဖြစ်တာကိုသိတယ်။မတတ်တဲ့ချင်းကမသိနာတော့မပြောတော့ဘူးမပြောဘူးပါလား။တတ်တဲ့ချင်းမှာတော့သိင်းကိုသိရမှာ။နော်။ဒါကြောင့်သတိန္ဒရိယာဗုဒ္ဓစီရောက်ပြီးတော့အရှင်မြတ်ဆက်ဆိုတာရှိပါသလား။ဒီကမ္မဗုဒ္ဓကမင်းညာကြီးရှင်းတဲ့နောက်ငါပြီးတယ်။ကြည့်တဲ့နတ်ကငါပြီးတယ်ဘုရားရှင်ဗျာနတ်ဆိုတာရှိပါလားကြည့်တဲ့နတ်ကငါပြီးတယ်ထမင်းရဲ့တော့ကရှင်ဗျာနတ်ကြည့်လားဟမ်ကြည့်တဲ့နတ်ကငါပြီးတယ်ပြောင်းအောင်ရှုပ်ဟမ်မကွေးကဆရာဝန်မလေးဆရာဝန်ဒီမြားယောက်ျားလည်းဆရာဝန်မိန်းမလည်းဆရာဝန်မရှင်ဦးရာဒီလားပဲဟမ်
ရှင်ဟိုးတော်ဘယ်လိုဆုံးရှင်လို့လည်းမသိဘူးနာမည်ကြီးလို့နာမည်ကြီးတာပဲအရှင်များတဲ့လက်ကြီးနဲ့လက်ကြီးဘယ်တော့ဝေးတယ်လဲလက်ကြီးနဲ့လက်ကြီးလောက်ဝင်းနေနေပြောထမေးတယ်ဒီဆုံးဆောင်ကရှင်ပြလက်ကြီးလက်ကြီးတော့ရှင်သုံးငါလောက်ပြီးတော့မှတို့အညာဘက်မှာတော့ဖြင့်ဈေးတော့သွားအောက်ပါတယ်နဲ့တောင်းသွားတယ်သူလည်းနဲ့တယ်လေအညာဘက်နဲ့စင်ကဒီတော့လည်းဆက်တယ်ကြီးကြီးတော့အောက်ပါတော့ရေတောင်းနေပါလေနေနေလေနဲ့တောင်းသွားဟာအဲ့ဒါသိတာအခုလည်းပသေးကြီးမေးတာနော်ဘယ်ကမေးတာလဲတော့မရှိရတဲ့ရှိတဲ့နောက်ရှိတယ်ဆိုဘယ်လိုရှိတဲ့နောက်ရှိတာလဲတဲ့မင်းရဲ့အချိန်ပုဂ္ဂိုလ်ကြီးတိုင်းနိုင်ငံအချိန်ကလည်းရှိတယ်တဲ့တိုင်းသူကြီးသားတွေပေါ်မှာလည်းကြိုးစားရင်လည်းမဖြစ်ကြဘူးတဲ့တိုင်းသူကြီးသားများကလည်းဒီပုဂ္ဂိုလ်ကိုသိကြတယ်အဲ့ဒီပုဂ္ဂိုလ်လောကတစ်ခုညာလည်းဖြစ်တယ်ရှင်ပြရတဲ့ဒီလိုစောင်းပြောလာတယ်ဟိုပြည့်တယ်ပြောလာတယ်လောကတစ်ခုညာလို့လဲရှင်ပြင်းဒီနေ့အကြီးကြီးတွေကလောကတစ်ခုညာတယ်နော်ဘာမှသွားတော့မပြောင်းနဲ့သူ့နော်ရှင်းရှင်းလို့ရတယ်ဟောတဲ့ဥပဒေဖတ်ပြလိုက်တယ်ဘာမှမဖြစ်ဘူးရတယ်အားကြလူသားမှုနဲ့ကျုံ့မိတ်သားလို့မရဘူးသူ့ဆရာကျုံ့မိတ်တရားဆိုမရအောင်ရောက်ကြတယ်ဘာလို့လဲနော်အဲ့တော့အာနာကြည့်အကျင့်ပုဂ္ဂိုလ်ဒီတိုင်းနိုင်ငံရဲ့ကြီးကဲလေးဖြစ်ပြီးသူပုဂ္ဂိုလ်ဒီတိုင်းလူကြီးသားများအပေါ်မှာလည်းကြိုးစားရင်လည်းမဆွေးကြပဲနဲ့သူ့သူ့ရဲ့ဒီအကျင့်ကစားရတယ်တိုင်းလူကြီးသားများကလည်းအာဟုကြီးနဲ့လက်ခံကြသည်မင်းရဲ့အမိတ်ကိုနားထောင်ကြသည်အဲ့ဒီပုဂ္ဂိုလ်ကိုလောကသတိများလို့လည်းဆိုရဲအရှင်ပြဒီလိုအဆောင်ပြောတာလားဘုံမင်းရကြီးမင်းရကြီးဆဲ့တယ်ဆိုတာအဆောင်ပြောတယ်မင်းရကြီးပဲတော့ဆိုတာဟာပါတော့လေဒါသူ့လိုပြောတာမဟုတ်ပါဘူးနတ်ပြည်နတ်ပြည်နတ်ပြည်လည်းလားဆိုတော့မင်းရကြီးရဲ့နတ်ပြည်တောင်းသိလို့ရှိရင်ရဟန်းကြီးအာဟုရှိပြီလေပါရဟန်းကြီးအာဟုရှိပါမယ်မင်းရကြလို့သူတင်ကြည့်အရှင်ပြပြကြောက်ကြောက်ဗျာမြတ်စွာဘုရားဆိုတယ်ကြောက်ကြတယ်ရောက်တာမင်းကြီးတွေကဘယ်နဲ့အမေးကိုမေးပါလဲအရှင်ပြနတ်ပြည်ဆိုတာရှိပါသလားဗျာဘုရားသူ့ကိုကြည့်ရဟန်းတွေရှိတယ်သိသားမလားသူ့ကိုကြည့်တော့ယန္တုသဖသာယနာနိနတ်ပြည်ကိုလည်းငါမြည်သဖသာယနာနိနတ်ပြည်ကိုလည်းငါမြည်ထိုနတ်ပြည်၌မျက်စိနာနာဘုရားကိုမရတည်းအရှင်သာနာရတာထိပြီးအတွင်းနဲ့ဖြစ်နေတကသိလုံးမူဝမ်းမြောက်ကိုစင်လာမှုကြည်လာမှုကြည်ရကိုညာတို့ဒီဒီကိုပဲနတ်ပြည်ဥသာဆိုဤနတ်ပြည်ရောက်ခါလဲဒီပါဘူးအာယနာ6ပါးကိုဆိုတာဆရာရဲ့အဖတ်ပါနဲ့သက္ကနာသောရနာကာနနာဇိဝနာကာနမနနာအပြင်မှာယူပါယနာတရနာကာနနာနော်ပရဝါယနာဓမ္မယနာဆိုအာယနာကြီးဒီမှာဒါကြောင့်သဖတ်တာသူ့ပြောတာညာတို့သဖတ်တာရဏနိနတ်ပြည်ကိုလည်းငါမြည်ဟိုနတ်ကြီးနဲ့မျက်စိနာနာဘုရားကိုဘုရားတို့ကြီးအစင်သာနာရတာတိတိနဲ့တိတိကသိလို့ဝမ်းမြောက်ကိုရှင်းလားလို့ဒီတန်းကိုကြည့်ရကြည်ညာတို့ဒီဒီကိုနတ်ကြီးလာဆိုရင်ဟာဒီသာနတ်ဟာပါတော့လေဒီမဲ့ငရဲ့ပြည်ကြီးရဲ့ညာတို့သဖသာနိငရဲ့ပြည်လည်းငါမြည်ဟိုငရဲ့ပြည်နဲ့မျက်စိနာနာဘုရားကိုဘုရားတို့ကြီးအစင်သာနာရတာတိတိနဲ့တိတိကမှနှင်းလို့မနစ်လို့မကြည့်တော့မရှင်းတော့မရှင်းတော့ကြည့်ရကြည်ရန်တို့ဒီလိုပဲငရဲ့ပြုနာစီငရဲ့နော်ဤအာရဏ6ပါးဒီမတည်နာဘူးမနစ်လည်းဘူးမရှင်းလားဘူးပူပန်မှုတောကရောက်ကိုဖြစ်ကြတယ်ဒီလိုကိုနတ်ပြုနာဆိုတယ်ဒါကြေးအားပါလို့အရှင်ပြပြမှာပြမှာရန်တို့ဗြမဟူဒီကအမိဖာရိနီသည်ဗြမဆိုတာအမိဖာရိအမိဖာရိသာမညာပေါ်၌မေတ္တာကရုဏာမူကဥပကဗြမစနေရတရားလေးပါးနဲ့ကြီးနေကိုဒီလိုဗြမဟူနာဆိုဒီမှာနော်အရှင်များတဲ့ဒါမြင့်တပည့်တော်ပြန်မာဖြစ်ကြလားအမင်းလေးပြန်မာဖြစ်ပါလေသို့သောမင်းတရားရဲ့ပြန်မာသည်အခြားသူများပြန်မာမဟုတ်ပါသမီးလေးဝစီရာရဲ့ပြန်မာပါသူသမီးတယောက်ရှိရောရမာလိကာနမိတာအခြားလူရဲ့ပြန်မာမဟုတ်စီသမီးလေးရဲ့ပြန်မာနော်ဒါမြင့်မိဘများသည်ပြန်မာမည်မိဘဆိုတဲ့စကားလုံးဟာဣတိလိပုံလေးနဲ့ခုလုံးပါလားမိဘနော်ဘာကပုံလေးမိကဣတိလိနော်ဒါပေမဲ့ဣတိလိပုံတကြောင်ဒီနှစ်ခုကပါလဲ
အချီရမရပြီးတော့ဘူးသူကဒီနှပုံးနေမိဘဆိုတာမာတာပြည့်စုတာနှပုံးနေနိုင်ဘာလို့ခေါ်တယ်နောက်ဒီမှာမှအချီမရှိမှမရှိဘူးဟုတ်တယ်မိဘအမေကြောက်တယ်ပဲသွားတယ်မိဘဥသိမ်းတယ်အမေကတည်းကအဖေကြောက်လည်းသွားတယ်မိဘဥသိမ်းတယ်ဆိုတယ်ဟာအမေလည်းပဲမိဘဖြစ်တယ်အဖေလည်းမိဘဖြစ်တယ်ဒါကြောင့်မိဘဆိုတာဟာအိတ်တိလုံးနေရပါနှပုံးနေနိုင်သွားဒါကြောင့်ဒီမှာမှာအတိမှန်ကြည့်ဆိုတာဒါပြောတာဟမ်အဲမိဘများကြီးကားမများပေါ်တဲ့မေတ္တာကရုဏာမုဒိတာဥပ္ပဒါဗိမသိယတရား၄ပါးကိုသိညာယူဗိမသိယတရား၄ပါးမေတ္တာကရုဏာမုဒိတာဥပ္ပဒါဟောဒီမေတ္တာကရုဏာဥပ္ပဒါဆိုတဲ့ဇာတ်လုံးကလည်းပဲဝိသနာဆိုတဲ့ကားလားဒီလိုအပြီးတမှာဝိသနာကံရာဂောမေတ္တာယဝင်စေသည့်ကရုဏာယသူတော်ကတာမူရိတာဘာသောသူဒူရာနိခေပတာမေတ္တာဆိုတာအင်းမြတ်တူးနဲ့တူးမေတ္တာသာပြီအင်းမြတ်ဘယ်သူကမလို့ထားမလဲမိဘများသည်သာမညာအပေါ်နဲ့မေတ္တာသာပြီသူမေတ္တာကြီးအင်းမြတ်ဘုရားသာမညာကမိဘပေါ်မှာဒီလိုအင်းမြတ်ကမေတ္တာထားလို့ရကြလားမရဘူးသူကသူကဘာလဲရာဂသာမညာသည်မိဘပေါ်မှာထားရှိသောသိသာပြီမေတ္တာမဟုတ်လေຍາກະຍາກະဆိုတာວ່າແລ້ວແມ່ນມໍລະມິບາຍະຊີດິນມິບາຍະກຸງດິນມິບາຍະຫໍລະໄປໄຊມຸດິດາດິນຄືແມ່ນມໍແດ່ມິບາກະອະຍີບາຍີຊື່ຊິອະຍີບາຍຊາດິນບໍ່ລະດີລູມິບາຍະຄົນດິນໂຕແມ່ນມໍແດ່ນະພາວ່າແລ້ວບອກແດ່ລູກພີກະວ່າບໍ່ຕ້ອງຊາຍີບໍ່ໂລກອຈຸຈີဒီဟာကိုတော့ပါလားမိဘရဲ့ဂုဏ်ကိမိဘရဲ့စီစဉ်အားလုံးဆိုတော့မောတယ်ဒါကြောင့်သူကຢາກတယ်သွားတယ်ဒါကြောင့်မို့အေးညတဲ့ပုံမှာຢາກဘူးဆိုတော့ပြောင်းမှုပြီးဖြည့်စားတတ်တယ်ရာဂောမေတ္တာယဝေစီတိနော်ဒီလိုຢາກဆိုတဲ့မဲမောမှုပြောင်းမှုအပေါ်မှာနော်အေးညမှုအပေါ်မှာပြောင်းမှုပြီးဝေဒနာဖြည့်စားတယ်မေတ္တာလားຢາກလားနော်အဲ့ကောင်မလေးမိဘကမေတ္တာရှိလိုက်တာဆိုတာဘာပြောတာလဲ။ຢາກလားမေတ္တာလား။ຢາກတယ်မေတ္တာတယ်။အမေဒီသမီးလေးကိုမေတ္တာရှိလိုက်တာဆိုຢາກလားမေတ္တာလား။မေတ္တာပဲ။နော်။ဘာဒီအမေကိုမေတ္တာရှိလိုက်တာလို့မြင်ရဦးတယ်။နော်။ຢາກလား။မေတ္တာရှိလို့ကိုမရဘူး။သူ့လိုင်းကရှိလို့ရတာမဟုတ်ဘူး။ဒါကြောင့်မြမစရိယာအပြမစရိယာရှိတယ်ဟုတ်လား။ကျွန်တော်တို့ဖြစ်ပါပြီလားဆံတော်ပါအာဇမစရိယာဝေရာမိသိကံပရံသမารိယာမိဘယ်သူရှင်းလုံးနိုင်ပါလဲလို့မေးပဲတော့နော်ဇမစရိယာနဲ့အညီကြည့်မိဘသူမိဘဖြစ်နေတဲ့တကြောင်သူသာရမီယာပေါ်မှာအာဇမစရိယာတရားမရှိမှဘုရားလို့ပြောနေတာအမှန်နဲ့သူရှင်းမိလားတောင်းမှန်ကြတာမလို့ဘူးနော်မိဘဖြစ်နေသောသူပုဂ္ဂိုလ်ဒီဥကြောင့်ညွန့်ဒီသာရမီယာရှိတယ်ဟုတ်လို့ရှိမှအပြမစရိယာဝေရာမိသိက္ခာပဒံသမားရဲ့ဆိုဆင်းရဲလို့ယူရရှိပါလားနော်ဘယ်နှခါမြသားမျိုးကအပြမစရိယာနေရှိမှလဲသိချလားအပြမစရိယာဆိုတော့ခုကူကားပါမမြင်နဲ့မဆိုင်ဘူးနော်ဘုရားဘာသာမှာတရားရဖို့ဟာမရတာဘာကြောင့်လဲဒီစကလုံးကြီးစီးတယ်ပါဠိစကလုံးကစီးတယ်စီးရကိုလန့်တယ်နားလိုက်မလဲဘူးနော်မသိနဲ့မလနဲ့သူတို့ကဖွင့်မိမယ်ပြီးတော့ဒါကြောက်ကြမလို့ဘူးနော်လူသားရယ်လို့ဖြစ်လာလို့ဥကြောင့်ညံ့ပြီးအသက်50ကျော်60ကျော်ဖြစ်လာပြီးအချိန်မှာဥကြောင့်ညံ့ရာဂမရှိရင်မကြခင်ရှော့လိုက်တယ်ဥကြောင့်ညံ့ရာဂအပြည့်ရှိရမယ်ဘာရာဂလဲအရှင်းပေါ်မှာမင်မောရမယ်ဟာဒါရင်ကမကြည့်ရင်မှုစေခင်ဗျာရှော့ရမယ်နော်အရှင်းပေါ်မှာပြည်ကြောင်ကြပေါ်မှာခင်ဗျာမကြည့်ရင်ဘူးညာနော်ခင်ဗျာပြောတော့အရှင်းပေါ်မှာခင်ဗျာစိတ်နဲ့အရှင်းလေးကိုအပြာရောင်လေးအမီရောင်လေးဆိုဒါခင်ဗျာမဲ့ပေါ်ရမယ်မျက်စိနဲ့ပါလေနာအတန်ကောင်းကောင်းနော်ဒါလေးကြားဖို့မဲ့ပေါ်ရမယ်ပြောတော့ပြောတော့အနအနမှာလည်းအမနာဖွေးချင်တဲ့အော်ဒီကရုဏာလေးပါလေးဖွေးကြမယ်ဒီဒါဒီမမဲ့ပေါ်ပေါ့စေသွားမယ်ခင်ဗျာနော်ဒါကြောင့်အသင်္သာနာရတာတိတိပေါ်မှာဥကြောင့်ညင်းစီဘုရားမို့ချုပ်မ
မင်းမောရမယ်ကျမ်းမာရေးကျမ်းမာရေးနော်လူကစားရင်ဝင်နေကျမ်းမာရေးရေးနေပါဦးတိုက်ပြီးတည်မတိုက်ဘူးသက်ကိုလုံးနေရတယ်ကိုလုံးရှိနေကြရဲ့နော်အသက်ကြီးလာတဲ့အချိန်ကျလို့ရှိရင်စားဖို့နေရတာသူ့အောက်ကလူရှင်းနေတယ်ကျမ်းမာဘူးနဲ့ညသမီးငါရမှာမငါဘူးသိကြအဝတ်လည်းဝတ်ရမယ်တို့ကခင်ဗျားကိုခင်ဗျားသိရမှာပါလိမ့်ရမယ်လေကျမ်းမာရေးကြရဲ့ကျမ်းမာရေးသိရမယ်အချိန်ကျမှာဟိုကမမဲ့မော်တရားမမဲ့မော်ဟိုကလည်းပဲအကူတို့တရားတဲ့အကူဟိုကလည်းညီမေတရားညီမေမိုးလေးရတဲ့ခုန်ကြီးကိုညီနေခင်ဗျားပြောတော့မယ်နော်အဲတော့ຢာကစွာမင်းမောရမယ်နော်ရှင်းကောင်းကောင်းလေးဘယ်လိုလေးနေကောင်းမလဲဆိုတာလောက်ပါပဲနော်ຢာသာသနာတတ်မှကြောက်လို့ဒီထဲကဝင်လာတဲ့ငရံကြီးကိုအင်းကျသားနဲ့ဒီကုတ်ပြီးတော့သားနဲ့သူ့သားနဲ့လောညံ့နေတယ်ရှင်းလားလောက်တယ်ရှင်းနော်တော့ဘုအချင်းလေးတွေတော်ချက်ပြီးတော့အဲဒီမော်လီဘူတင်မယ်လို့ပါနော်အခုတော့ရေဟိုဦးရတာကနာထမကြောက်လို့တံမိုးကြီးကြီးပြီးလာပြီးတော့ဒီပုံစားနေသူသားဆိုညံ့နေချင်းလာလို့ဘယ်လိုနေတာလဲနော်ဘသူမှလည်းခင်ဗျားကိုကြီးစစ်တင်မှလည်းမဟုတ်ဘူးသူတော်ကောင်းကြီးတွေတတ်မှာမဟုတ်ဘူးဒီကကြီးကတော့ရှင်းလဲနေတယ်နော်ဒီလိုလူမျိုးတင်မှတာကောင်းပါလေသိရုပ်တယ်နောက်မျိုးဆက်စစ်တင်တာဟုတ်တယ်ရှိတယ်သူကကန့်လာကန့်လာနဲ့ဟုတ်လားတော့ပြောတဲ့ကွာသူကကလန်ကလန်ဆိုတော့မဖေပြီးတော့ဖဲ့လို့မရ။နောက်ဆုံးပြစ်တာရမှလည်းလို့မရှိတော့ဘူး။သိရှုပ်လို့လို့။နော်။အဲ့တော့အပြမသရိယာဝေရာမိသိက္ခာပဒသမားလေးဆိုတော့ဆက်ဆရာကောင်းတော့သူကတောင်းပါလေ။သာမီးများအပေါ်မှာမြမသရိယာတရားနဲ့ရှင်းနေပါတယ်ဆိုတာကိုမဟုတ်တရားရောက်သားလို့ပဲ။နော်။အရက်မတော့တဲ့မိန်းမကလည်းဒူရာမီရီယာမေဇာဗမာဒရနာဝိဇာမီတိကမ္မရန္တမာရီယာမြာချက်နာနော်ဂရုံးနဲ့အခိုးကြီးရလဲလေမာလာကန္နာဝိသိပါဏဒါရအာချက်နာဂရုံးကြီးပါဆိုပြီးတော့ဒီပါမပန်တော့ပါဆိုတော့ပြောင်းလဲဆောင်စားနေကြခင်ဗျာနော်ဘုရားဘာသာတော်တော်ပြန်ကြည့်တော်လေးတော်သားကြီးလက်ဘယ်လိုပါလဲမမှန်ကန်ပြောသားပါဘုရားလုပ်တဲ့ဒါအရင်ကြည့်နော်ကိုယ့်အောက်ကကောင်းလေးရှိတယ်ဗျာနော်ကိုယ့်ထက်သာမဲ့ကောင်းလေးကြီးပဲမှတ်တော့မညံ့ဘူးနော်သမိုင်းမှာတခိပြွားရင်တခိတက်လာပါကြ။နောက်အစ်စ်တွေကကောင်းတယ်။အဟောင်းကြီးတွေကဥသေးကြီးတွေသွား။အစ်စ်ဖြစ်လာတယ်။အဲ့ဒီကောင်တွေကစီကနေစီးပြီးတော့ဘာမလို့လဲညာမလို့လဲစားတိုင်းဟိုကောင်ပြေးတယ်ဗျာ။ဥတောင်ဖြစ်တယ်။နော်မလို့ရဘူး။အဲ့တော့၅ပါးသီလတို့၈ပါးသီလတို့ရဲ့အနေနဲ့ကိုကြည့်လို့ရှိရင်ကိုမလို့တဲ့ဟာလဲထိုင်ကောင်းပါလိမ့်မယ်။နော်ဒါကမလို့ဘူး။အဲ့ဒီအာဇမသရိယာဆိုတာဟာနော်ဘာလို့ဒီကျင့်သုံးနေတာလဲ။ဇမသရိယာမကျင့်သုံးတာလဲ။နော်။အေးမိဘမဟုတ်ဘူးဆိုလို့ရှိရင်တော့ဖြင့်ခင်ဗျားသွားပြီးပြောတာတော့မဟုတ်ပါဘူးဗျာ။ခင်ဗျားလူမျိုးတယောက်ဘူးဗျာ။အလူတယောက်ဘူး။နော်။အာဇမသရိယာဝိရာမိတိကမ္မန္တမာရိယာမိ။အေးတပည့်တော်မတပည့်တော်ဇမသရိယာနေရင်ကျင့်မယ်မေတ္တာကုဏမုဒ္ဒဝိဒ္ဓဘုရားထားမယ်။ဒီလိုအားတော့မဆူသေးဘူး။နောက်ကျွန်တော်ကိုပြောဦး။နော်။ဟိုဘူးကြီးကသူ့မှာစားရတဲ့မိကြီးရဲ့။နော်တော့ရှက်ပြကောင်းလေဒါကသတ္တိကပိရဆိုတာဒါပြောတာလောသဝတ္တရံဇီဝနာအပ္ပတံပတံတော်ဥပ္ပယပြန်ဤကံဇီဝနာပြေရောပတံဥပ္ပယပြန်သွေးခေါ်မြုံမြူးကြည့်လို့အနှစ်တရားဖက်ရှင်ရတာဖက်သွေးခေါ်မြုံမြူးတဲ့သူပြည့်စုံတဲ့နေရာလာရတယ်ကိုလူရဲ့နေခြင်းတို့နေအစီတို့ပြီးတော့မလားတဲ့ရပါတယ်နေခြင်းတို့နေအစီတို့ပြည့်လို့နေခြင်းတူတူပြည့်ခြင်းတူတူမှာငင်းညာတဲ့လူတွေသေးတာပဲမငင်းညာဘူးလို့ပြောတာအဲ့ငင်းညာတဲ့သူနဲ့မငင်းညာတဲ့သူကဘာလို့တာမှုရှိလဲငင်းညာပြီးတော့ပြေးသွားတယ်တာမှုရှိတယ်ဒီအစွန်းတဲ့တာမှုလေးကတော့ဒီဘဝမှာအသက်ရှင်နေစားသားမှာနော်စားကလေးတွေလို့ပြောတယ်အစွန်းတဲ့တာမှုလေးစားတော့နေခြင်းလို့နေရသေးခြင်းလို့မဖြစ်စားနေကြရဲ့နော်အစွန်းတဲ့ဒီစားပါဘလောက်လေးကတော့စားပါဟုတ်ကဲ့မပြောပါဘူးအဲ့တော့ကမိဘများသေးတာလဲမေတ္တာကရုဏာမုဒ္ဒရာဥပဒ္ဒါဒီမှာဖြစ်တဲ့တရားလေးပါးကြီးရည်နော်ဒါကြောင့်သာသမိရဟာမိဘအပေါ်မှာတော့ဖြင့်ဒီလိုမြမစီရတရားလေးပါးယူမဖြစ်နိုင်ဘူးမိဘသည်မေတ္တာထားသည်သာသမိရကຢာကထားသည်မိဘများသည်သာသမိရအပေါ်မှာကရုဏာသက်သည်လုံးပါသောသာသမိသည်နော်ဉာဏ်ထိုင်းတဲ့သာသမိသည်မိဘကရုဏာသက်တယ်သို့သောသာသမိများကလည်းမိဘအပေါ်မှာကရုဏာမသက်ဘူးသောကရောက်ဒီနော်ပြန်လေးပြန်ပြရလေးနော်မိဘသည်သားများပေါ်မှာကရုဏာသက်သည်သ
တိုင်းများပြီးပြီးပါပေါ်မှာတော့ကရောက်ပြီနော်ကရုဏာပေါ်မှာတော့ကဆက်စားတတ်တယ်ဆိုတော့ဘာကောမေတ္တာရဝင်စေသည်ကရုဏာရသူတော့ကတာမိပါပြီတာသမီးများရဲ့ဦးစေမှုကြီးပွားမှုတောင်းဝဲအောင်မှုကြီးပွားမှုနော်ဆောင်ရွက်မှုဒီအောင်မြင်မှုတစ်ခုရတယ်ဒီကဝန်ဟာကျင်းနာမှုပြောလိုက်တာတစ်ခါပါသူများချက်တယ်ပါလိုက်ဘောလုံးအောင်လာတယ်ဆိုတော့မတရားဘလို့ရတယ်သူနည်းနော်ဘုနာလို့ဒါဟာပါလေမိဘများပြီးကားမြဲအောင်မြင်မှုကိုသိတဲ့ခါမှာမုဒိတာဝမ်းမြောက်ခြင်းအတိုင်းအတာမရှိဘူးနော်သို့တော်သားသမီးများကမိဘကဓာတုထန်ဆောင်တာတိုးလာတယ်နော်စီပေါက်လာတယ်အဲ့ဒီခါမှာသားသမီးများမိဘပြန်ကြည့်တယ်အဲ့ဒါကျိုးကျူးဆိုတော့ဘာဟာဘုမတာဘူးကွာဝန်းတာလည်းလိုက်မဟုတ်ဘူးအဖေဆယ်သိန်းတော့ပေါက်လာတယ်ဆိုရင်တော့ကျင်ငါကအနေနဲ့နောက်မင်းတော့ဒီကတန်းတာအဲဒါဟာဒီတော့မရရင်ပဲမရလို့ဖြစ်မှာလေဒါဒီကဒီကြီးရမယ်ဒီလိုနော်ဘုလူဝင်ကြတာရောမယ်နောက်ဆုံးပါတည်တယ်အဖေသူကူးကားလို့ကြားရမှာကြီးဆိုင်တော့မဖဲပါဘောဒီကောင်ပဟာရကူးကျူးတော့ဟာအဲတော့စေတနာနဲ့လာလိုက်လို့မသိနဲ့ကြားရအဲဒါကြည့်တာလို့ဘောတော့ရှင်းပါပဲနော်အဲတော့သာသမီများသည်မိဘအပေါ်မှာတော့ဖြစ်ပါဟာကကိုကျိုးမျိုးမှုသို့ဖြင့်မိဘများ၏သာသမီများအပေါ်မှာနော်သူကမုဒိတာဝန်ရတယ်မိဘများသည်သာသမီများဘယ်လောက်ကြီးများကြတာမဟုတ်ဘူးဘယ်သူမှမမုန်းဘူးလို့ဘယ်သူမှလည်းမဖြစ်ဘူးအားလုံးညံ့ညက်တာရှိတယ်ဆိုတော့ကဥပ္ပခာနော်ဥပ္ပအခါကဥပ္ပခာကညံ့ညက်တာရှိတာဒီလိုမျိုးကတည်းကရှိတယ်အင်းကမိမျက်တွေကလည်းရက်ကြီးလို့ဘုရားဘာသာပတ်သက်ရောက်တဲ့ဆရာကတော့ဒါလည်းလာလေပြည့်လို့ရှိတယ်ဆိုတာသိမှတ်သားမှဖြစ်သွားတယ်နော်ဗျာဒါသိရှိတော့ကွာခုကခါဘောကွာနော်မလို့ရဘူးလေလို့ကိုနားမလဲနားမလဲတိုက်ခါပါမတော့ပါနဲ့နားလဲစကားပုံနာမှာနော်မိဘများသည်တောင်းများအပေါ်၌ညံ့ညက်ကြတာဥပ္ပခါခါသည်တောင်းများကတော့မိဘအပေါ်မှာဥပ္ပခါမထားပါတာဝုံမဲ့လို့ဆိုလို့ဒီကနေ့ဒီပါတာဝုံမဲ့နော်ဒါကြောင့်မို့မိဘများကိုစင်မာလို့ပြောတယ်နော်ရာဂောမေတ္တာယဝင်စီသည်ကရုဏာယသူသောကတာမုဒိတာပါသောသူဒုရာနိကေပတာနော်မေတ္တာကရုဏာမုဒိတာဥပ္ပဒါအဲ့ဒီမျိုးတရားလေးပါပါနော်ရာဂသောကပဟာသဒုရာနိကေပါဆိုတဲ့ဒီလိုတာဝုံမဲ့ကသွားမှုတတ်တယ်နော်ဒါကြောင့်ဇမဟာတပည့်လာလို့ပြေးတာဟုတ်တယ်ဒီနေ့ဇမပဲတော့ဘယ်လိုလုပ်ပြန်ပါလဲသမီးလေးဝိညာဉ်ရဲ့ဇမတို့ဒီတင်နေကတော့ဟုတ်အဲ့တော့သာမန်လို့ပြောတယ်ဒီမျိုးလိုဒါမပြောတော့ပါဘူးလေကျင်းများတဲ့ဒီလိုပြမာတို့ငရဲတို့တိရစ္ဆာန်တို့နော်ဆိုတာကအပေပူသားတို့ဆိုတဲ့ကိစ္စနေရာတော့လေသမင်းကြီးရှိပါတယ်တဲ့အဲ့ဒီမှာမှသပြီးတော့ပေါ်တော့မယ်နော်ဘာပေါ်မလဲမင်းရကြီးမင်းရကြီးကိုယ်တိုင်လူသားတယောက်ဖြစ်တယ်တဲ့လူဆိုတာဘာပြောတာလဲနော်လူကကျုပ်ကိုမြန်မာလိုဆိုတာလူလို့ပြောတာဘာပြောလဲသလူလူနဲ့နေတဲ့ပြောလူလို့ခေါ်တယ်တလူလူနဲ့မနေပဲတူနဲ့နေဟုတ်ပါမလားနော်တလူလူနဲ့တလားလို့အာဒီလို့ခေါ်တယ်အာဒီဆိုတာသူတည်းတယ်သူတည်းတယ်ဟုတ်လို့နော်သူဆိုတာမသိနဲ့ဒိင်္ဂဒိဝေဒဩဒိသအာကာရအသေးအသေးအလင်းနှလုံးကြီးဤလေးခုပါမှသာပဲဤမျက်စိသည်မိမိသင်ငယ်ချင်းဘူတာကိုရှိမှရနေတာကိုမြင်သွားဒီနေ့ကျမှပါရင်သုံးမြင်အောင်ယေမနာဟောလာမြို့လေကောင်မှာရှိတဲ့သုလိဗျာကြီးကိုနေင္ကနိမိတာဥဒိတာအာကာရမပါလို့ရှိရင်သုလိဗျာကြီးတော်မြင်ရောသုလိဗျာကြီးမှာရက်နေတဲ့တငယ်ချင်းဟောလေသားကြီးကြီးသူ့ဆက်ကူအားလေးတော်မှနေင္ကနိမိတာဥဒိတာအာကာရမပါလို့ကြောင့်မမြင်တော့ကြဘူးကိုယ်လမ်းတော့ခေါ်ကြည့်ဟာတငယ်ကြီးပဲကိုယ်လိုက်ပါတော့ခေါ်ကဩနေတာခတ်ကြည့်ကြည့်နဲ့အားကိုယ်တည်းလိုက်ရံကုန်သူရောက်တော့တက်ပြင်းနေတာတော့ငါလန်းခေါ်တော့မှသားရဲတက်ပြီးဆက်မပြဘူးသူကဘာလဲဒီကြီးကဘာလို့နော်သူတို့ဘာသာတိကအနမကြီးလေးရောက်မပါဘူးနေင္ကနိမိတဥဒိသအာကာရအဲ့ဒီလေးခုပါတဲ့တကြောင်ဤမျက်စိကြီးအရောက်သူ့မြင်ရပြီနော်နားလဲသွားပြီဒါကြောင့်မျက်စိကြီးသူ့မာရာတိကဟုတ်နားပြီးတပင်းစရာမင်းနဲ့တောင်းသာဝိင္ကနော်မင်းသားကောင်စသားပါလေမိမိအိမ်ကြီးအရေးကိုမိမိဘာလို့နားမလဲ။ကြောက်ပြီ။ဟ
ာဝန်ကျင်ကစုံစမ်းနေတဲ့စုံစမ်းမှုများရှိတယ်။မိမိအိမ်လေးကိုဝင်နောက်ဆက်နေတဲ့လူတွေရှိတယ်လို့မိမိအိမ်လေးကိုသာယာစေတဲ့လူရှိတယ်။ကျင်းတဲ့လူရှိသလိုမကျင်းတဲ့လူရှိတယ်။အဲ့ဒီလူတွေကသူ့သမီးကိုသာပြီးတော့သူ့စိတ်နဲ့သူလာတဲ့သတိပြုလိုက်မယ်။နော်အခုနဲ့ဆရာဆရာသုံးတော့ငါးကြံမလို့သူ့လာပြီးလိုက်မယ်။လာပြီးလို့ရှိရင်ဒီရတဲ့ပုံမှာဆရာရှင်းရှင်းလင်းလင်းရှိတယ်။နော်ငါအိမ်လေးကြီးနဲ့ပတ်သက်ပြီးဘယ်တော့မှလာမပြောတဲ့လူဒီလိုမောင်မောင်မမလုပ်နေရှိရင်ဒီလိုငို့တော့တော့လာဖို့ဆိုတော့နော်ကြည့်ရင်မဲ့နားမဲ့ကောင်းပြီးတကယ်ကောင်းတဲ့လူကလာတော့ခင်ဗျာလက်မခံဘူးဆိုတာပြည့်တယ်ကြောက်ခင်ဗျာတိုက်ခင်ဗျာသိပြီသိထားလိုက်နော်ဝင်လာကြည့်ရင်မဲ့လူလာတယ်အေးကွာလူလေးကြည့်တယ်နော်ကွာအင်းကသမီးလေးကိုပါထွက်ရဲကိုပြောတာမဟုတ်ဘူးအားလို့ဆင်ရင်အချင်းကြီးသုံးသပ်နေရမယ်တရင်ကရပြီဟုတ်တယ်မြည်ရတယ်ဟုတ်တယ်မြည်ရတယ်ငါပြောကြတယ်နော်ဟောကောင်းတယ်လို့ပြောတယ်ဟောငုံလို့လာပြောတယ်ဒီနှစ်ခုလုံးကသူပြောတော့ဒါကြောင့်မို့ဒီနားဟာမင်းနားတဲ့တော့ဆရာရဲ့နော်စပယ်ချင်းငားကြမလို့နော်သုံးတော့ငားကြမလို့အရင်နဲ့အိမ်ကပြက်ခိုင်နဲ့ဆိုင်နေကြလာလိုက်သူ့ပြီးလေအချင်းမင်းကြီးနားတော့တာဆင်းအောင်ကဘုရားရယ်လားနော်ဆရာဟန်ကြတယ်ဒါတော့နားပြီးတာဝိန်းသာမင်းနားတော့နှစ်ခေါင်းဒုက္ခတောပယာတာတိယာမနော်မကောင်းမှုကိစ္စမှန်တဲ့အားလုံးကိုဖယ်ရှားတဲ့ပဲဒီနှစ်ခေါင်းယာမပုံနော်မကောင်းတဲ့ဟာတွေဆိုရင်သူလက်မခံဘူးဒုက္ခတောပယာတာတိယာမနော်ဒါကြောင့်မကောင်းတဲ့ဟာမှန်တဲ့ညကိုဒီနှစ်ခေါင်းကလက်မခံဘူးသူကဘာလက်ခံမှာကိုကြီးရလို့နော်ဒီနှစ်ဆရာတို့ပြည့်တဲ့ဆရာတို့လက်ခံအင်းနာပုတ်ပြီးတဲ့ဟာလက်မခံဘူးဒါကမှပုတ်ပါတယ်ဆိုတဲ့ငားတွေကိုထောင်းထားတဲ့ဟာကိုဒီကောင်ကစိတ်ကနေပြေးတဲ့ခါကျရင်တွေးလို့ဆိုတာလက်ခံတော့နော်ဟိုအင်္ဂလိပ်နှာခေါင်းကတော့ပုတ်တယ်လို့လက်ခံသွားတယ်ဗမာနှာခေါင်းကတွေးတယ်လို့လည်းဒါကြောင့်ဗမာဆရာကဥပ္ပေသိနေကြလာတယ်နော်သူကပါလဲဆိုစိတ်နေပြေးရဖြတ်ပြနော်ဒါကြောင့်ဒုက္ခတော့ပါရတာတိယာမဒီကောင်ရဲ့ကိစ္စတွေထိထားတယ်ဒါကြောင့်ဒီနှာခေါင်းယာမပုတ်နော်ဆရာလေးကသူဇံပီတဲ့ဣဓာတိသူပြီးသားနော်ဖြစ်ွယ်သောစကားကိုဆိုပြီးတော့အသက်ငြိမ်းချမ်းပြီလေမောင်ကြီးတို့မှကြားခဲ့ရပါလိမ့်ကျွန်တော်တို့ကလေတစ်ချက်တစ်ချက်စားရပါဦးရဲ့အဲဒါလို့ကောင်းကောင်းမွန်မွန်ချူချူသာသာနဲ့အသက်ငြိမ်းချမ်းပြုတဲ့တကြောင်ဒီလျာလေးကိုသုတ်ပြကြဘူးလို့ခေါ်တယ်သုတ်ပြပါနာနော်သူစီသားတော့ဒါကြတော့ဟောဒီကိုကာယကြီးရတော့ဖြင့်နေမနရတိဟန်စင်းစုံပေါ့တရားတဲ့ဟောလို့ရှိရင်သူဓမ္မဂရိကာလို့ခေါ်တယ်။ကျောင်းမှာကျောင်းဆရာလို့ရှိရင်ကျောင်းဆရာလို့ခေါ်တယ်သူ။ရေထမ်းရေထမ်းသမားဆိုင်ကနေဆိုင်ကသမားမော်ဒကမောင်းရဒရိုက်ဘာအမျိုးမျိုးသောနော်ကိစ္စတွေနာနာဘာဝဝိနာဘာဝဆိုတာအဲသူပြောတာဆရာရဲ့ဟိုမကောင်းဆုံးဟောပြောတာဟုတ်ဘူး။နော်နာနာဘာဝဆိုတာအမျိုးမျိုးခံလင်းလို့ရတယ်။ဝိနာဘာဝဆိုတာအမျိုးမျိုးဖြစ်လို့ရတယ်။နော်အိုးမကောင်းဆိုတာပြည့်တယ်ဆီဆိုတာပေါ့နာနာဘဝဝိနာဘဥစ္စာညွတ်ကြရဖြစ်တယ်ကျွန်တော်တို့ကိုယ်ဖြစ်တယ်နော်ဒါကြောင့်မို့ခံစင်းဖို့ဒီကာယကြီးဟာနေမနရတိခံစင်းလို့နှလုံးသားရှိတယ်ကျွန်တော်တို့ဟာရယသူကဘာခေါ်လဲမနာကပရနေမိတာဝသဝတိလို့ခေါ်တယ်ပရဆိုတာသူကဘာသူကဆိုတယ်မျက်စိနာနာဖရာသူတို့ကသူ့သာပြီးမှသူကသုံးဆောင်လို့ရတယ်နေတာတိုင်းတိုင်းရှိတယ်ဒါကြပရသူကဘာနေမိတာဖြန်းစင်းပြီးတော့ဝသဘူးလေ။သူများဖြန်းစင်းထားတဲ့ပုံမှာစိန်ကြကြနေနေတဲ့ဒီသာသာ။အဲ့တော့ဘာလဲ။ပရမင်းတော့ဝသဘူး။ဒီကောင်ကကြီးများတယ်။နော်။ဒီကောင်လေးရဲ့ကြီးမျိုးများသူ့ရဲ့အတိုင်းမှာဒါသူ့ရဲ့ပြောလိုက်တယ်။ဒီကောင်လည်းကြားနေသူကြားတယ်။မင်းသိနေပါကွာပြောတယ်။သိနေပါဆိုဒီကောင်သိနေတာမဟုတ်တော့လာပြီးတော့သူကမကောင်းကောင်းတဲ့ဒီကောင်လို့တာ။နော်။သူများဖြန်းစင်းထားတဲ့ပုံမှာစိန်ကြကြနေပြီးတော့ကြီးများတဲ့ကောင်ကဒီကောင်ပဲ။နောက်ဘိုးရလည်းပြည့်စုံတာလေ။ငါသာမသုံးနေသုံးနေလို့ဆိုတော့ဘိုးဝဲစင်တာလေးမဟုတ်ဘူး။ဘိုးဝဲစင်တာလေးဝယ်ပြီးဝယ်စင်တာမဟုတ်ဘူး။ခေါ်လို့ကိုကားပြီးတော့ဒါကြောင့်ဒီကောင်မန္တလို့ပြောတာဒီကောင်မန္တမန္တဆိုပါလေခြေုံကြတော့။နောက်ခြေုံကြတော့လည်းဒီကောင်မန္တပဲ။နော်။အဲ့ဒါသူ့မှာလည်းဒါဝိညာယာမသုတိတာနေမနရတိဒါဝတ္တဝိဆိုတဲ့ဤ6ခုကပါလေနတ်ကြီး6ခု။နော်အဲ့နတ်ပြည်၆တရဲ့ကုဏကလူဘုံတဘုံရေပေါင်းနိုင်တော့လေခုနှစ်အဲ့ဒါသုကတိခုနှစ်ဘုံလို့ခေါ်တယ်သုကတိဘယ်လိုလဲခုနှစ်ဘုံအဲ့ဒီလူသားပဲနော်
သူ့မင်းသီးနာနာလျာကုမနာရှိတဲ့ခုနကဘုရားရှင်ကမကြတော့ဖဖသွားရင်ငြင်းလဲငါမင်းသူငြင်းလိုက်မျက်စိနာနာလျာကုမနာဆိုပြီးစဉ်းစားနိုင်ရတာရှိပြီသူရဲ့ရှိပြီကမနစ်လုံးကိုဒီတော့မကျင်လာမှုမကျင်တော့ကူပါမှုတော့ကရောက်ရှိကြဘူးညာလို့ရှိပြီးငြင်းနေတာပေါ့နော်ဒါပေကောင်းပြီးငရဲမှာဘယ်လောက်ရှိတယ်ငရဲတရိစ္ဆာန်ပြိတ္တာဆိုတဲ့ကေဒီဘုံရှိတာရှိတယ်ငရဲဆိုတာပါတယ်နိရိယနိအယအယကောင်းတာနိကျင်ကောင်းတာလေးမှလုတ်ခွင့်မရတဲ့ပုံကိုရေးကြတယ်ဒီလိုရနော်သတ်ကြမရှိဘူးတော့ရင်အဝီကြီးလို့ခေါ်တယ်ဟုတ်ကြည့်ကြတယ်နော်ယင်းထဲမှာတလားပူလာလို့ရှိရင်လောဟကုမူငေးရောက်ပြီနော်လောဟကုမူငေးကိုကြောက်ရလားသိစုကာလပင်ကရောသူကမာရောတာပရမာတနာဝိသိနော်ပူလောင်မှုတွေကိုပြောနေတာနော်ငေးကြည့်တာဆိုတာဒါပေမဲ့နိရိယနရေဆိုတာပါလေနိအယအယကောင်းပဲနိချင်းအင်းနံဘောကပရိဒီဝါရှင်းလင်းတောင်းနေတဲ့ချိန်မှာကုသိုလ်ကောင်းမှုတွေတစ်ခုရှိနေလို့ဘုံဝင်လာဥရ။နော်။လုတ်ခွင့်မရအောင်။စိတ်ပူလောင်လို့ရရင်စကြမ်းမိပူလောင်လို့ရမကြည့်ကြပါဘူး။နော်။ရဲ။နော်။ဒါလူသားပဲ။ဘောကဥရောင်းခြင်းဒီအခြေအနေများဆင်းရဲနုံချလို့ဘုံမို့လဲ။နော်။ဝိနာကသူ့ကစားလေးလို့ကောင်းစားလို့လို့ဒီလူတွေကငရဲကြနေတာ။သူတို့လူပဲ။နော်အဲ့ဒီသရောင်းသားလေးကကုသိုလ်ကောင်းမှုလို့ရှင်လို့သံဃာတော်များဆွေးနွေးလို့ဒီခုန်းတစားမှာပါဘူးကုသိုလ်ကောင်းမှုပြုခွင့်မရတာပုဂ္ဂိုလ်နိရယအယကောင်းွယ်နိကင်းနိရယရေကြကောင်းွယ်လို့ခင်ဗျာသူ့ဘာရာသားလေးသူ့ဘာသာအင်းကတရင်ကြီးလို့ပဲလုပ်တာနော်ခုန်းတစားမှာဘုရားတော်ဘုရားအောင်မကြည့်ဘူးဘုရားတော်ကလည်းသူ့ဘာသာပြည့်တစ်ခုကိုလက်မခံဘူး။ဟမ်။တခြားလူကြောင့်လည်းလုပ်ပြီးတော့ကဲငါတို့တဲ့ပြည်သူကောင်းကိုပြည်သားမှာဆိုသူတို့ကကြောက်သွားတယ်။ဘုရားသာပြည့်တယ်ဘာနေနေဘာသာသွားလိုက်တယ်ကွာ။တကောင်းဆိုရင်ဘုရားနဲ့ဆက်လာလို့ရမယ်။ဆက်တော့သူကုန်ကြတယ်။သူလည်းလည်းကောင်းနော်။သူတို့ကိုယ်တိုင်သဟတိကဒါနအနေနဲ့ပြုပြင်မရတော့ဘူးကညာ။အဲ့ကောင်ငရဲကြနေတယ်ကြဲနေနေနော်။ဒါမို့ဒီလူသားပဲပူပန်မှုတွေအထူးရောက်နေလို့ရှိရင်လည်းတာငရဲကြတယ်ငရဲကလူသားပဲသီရိသနာသီရောဣသနာနော်သီရောသုံးခုဣသနာပုံကမ်းတယ်နော်သုံးခုပုံကမ်းတယ်သရိသန်ဆိုတဲ့အခါမှာနော်သုံးခုပုံကမ်းတယ်ဆိုတာအမိဓမ္မဆရာကြီးကဒီ20ရာစုနှစ်ခေတ်ကကလေးလေးဆယ်နှစ်သားလေးကိုသာသာလာအောင်ဘဝမင်းမရစီသာသာသရိသန်ဆိုတာသိလားဘာဘာတော့မသိပါဘူး။ဘောမိကားလေးနဲ့ဟုတ်ရ။မသိဘူး။အဲနေတော့အမေဖေးရရတဲ့ကလေးတွေမဆုံးသားဘူးလား။ကလေးကတိတ်ဆန်းဆိုတော့မသိဘူး။ပြီးပါမဆုံးသားလို့သူကဒီလူကလာဖြစ်နေတာ။ဘာဘာတော့တော့မသိဘူးဘာသိလား။အေးတော့ပြမယ်။ငါကတိတ်ဆန်းဆိုတာလေ။သာရာအိတ်တာမိတော်မူရတာ။ဒီသုံးခုပဲနားလည်တာတိတ်ဆန်းခေါ်တယ်။အဖရဲ့။ဒီလိုပြောတဲ့အခါမှာကလေးကကောင်းပါတယ်ဘဘဘဘပြောလို့နားမပြီးကွာလေဘဘစိတ်ဆိုးကြသလားလို့မိတယ်ဟိုကောင်ကဆယ်နှစ်သားကောင်ကြီးอ่ะဟာဘဘစိတ်ဆိုးကြပါဘူးဘဘကနောင်နောင်မမမီးဘဘချင်းမလားဘဘအားမီးပါချင်းကောင်ကြီးကမေးတယ်ဘဘကတော့စားတာအိတ်တာမိတော်မိဝဲတာနားမလဲဘူးလားနားလေတယ်ဆိုရင်တိရစ္ဆာန်နားမလဲဦးစေအဲ့ဒါနဲ့ညံ့နေတယ်ဖတ်ရတာဟောမေးရတဲ့အတွက်လေနားလေတယ်ဆိုရင်ဘာဘာတိရစ္ဆာန်ပြီနားမလဲဘူးဆိုရင်တိရစ္ဆာန်နဲ့ညံ့တိရစ္ဆာန်နားလဲဆိုနားမလဲဘူးစတာလေးကနားမလဲဒီကစားညံ့မှာပြီအဲ့ဒါပြီးဒီမှာဆရာပြီးဘာလို့လဲအဲဒါကတော့ခန္ဓာငါးပါးရှင်းတာပြရည်ကောမမြင်ရင်တော့ရှိတာပေါ့ဒီချိုင်းတော့ရှိတာကလေးကနားမလဲဟုတ်ကဲ့ပါခင်ဗျာသွားတာနော်အញ្ញာသာမလုပ်နဲ့နော်နော်ပေါ့ပေါ့ကလေးတွေလာမှာတွေ့နေရတယ်လားအေးသေးသွားနော်ဒါကြောင့်တိရောဣသနာတိရောသုံးဣသနာဖုံးသွားတယ်ပါတယ်လောဘဒေါသမောဟမိုးလေးသာနဲ့လောဘတစ်ခွားပါဒေါသတစ်ခွားပါမောဟတစ်ခွားပါဖြစ်နေတယ်တဏှိလုံးကိုလောဘဒေါသမောဟနဲ့ရှိနေတဲ့ပုဂ္ဂိုလ်ကိုလူတော့မှန်တယ်တရိစ္ဆာန်ပြုလူတရိစ္ဆာန်တရိစ္ဆာန်လည်းလူပဲငရဲတရိစ္ဆာန်တိတာတိတာဆိုတာကဘာသာပေါက်ကြီးတွေကြားဘူးလေဟုတ်လားဒါကြောင့်မသားရဲ့မတော့ရဲ့မလူရဲ့မတန်းရဲ့မပီးရဲ့မကန်းရဲ့အဲ့ဒါကိုဝိမာနိကပိတ္တာလို့ဥစ္စာယူ
ဟုတ်တာ၆တယ်အဲဒီသိကသိတာဘာလို့လဲဒီဘက်တကောင်လဲသိတာအတုရကဲအတုရကာယတက်တဲ့ကိုလူသာသာတာမန်ပုဂ္ဂိုလ်များတော့ရှင်ည၆နာရီမလဲဆောင်လဲတက်တယ်ဘာဖြစ်လဲပရိသတ်ကတက်တယ်ဘုရားကိမတက်တယ်အဲ့ဒီလူမျိုးကြတော့ညခံရေးမိဆံမဲ့အတုရကဲလူသားလိုက်ကောင်နော်မကောင်းမှုနဲ့အသက်မွေးတဲ့ကောင်မတွေကောင်ကြီးကြတော့ည၆နာရီမလဲဆောင်လဲညလို့ကောင်မတွေนี่เลยจ้ะรอเย็นหลังมาจ้ะรอสกาไปอีกเนาะตู้บาขอแหละญาตสันยี่มีขันแล้วตู้ดิเกนั่นแหละอยู่ซะเลยแต่มีไอ้อยู่ด้านมาบาชื่อเนี่ยเยตริษาไสยาตู้ดิเกอ่ะตู้เนี่ยนะดูหลองมุดิเนี่ยผิดไปเลยอ่ะแต่มีไอ้นี่4บงอ่ะทุกข์กติโตรู้ขอเลยทุกข์กติบาระบงเนี่ย4บงทุกข์กติอ่ะ5บง4บงเนี่ย5บงป่าว7บงเอ้อกามะ7บงรู้ขอเลยနော်ဒီကမ္ဘာဆက်လို့ဘူးလေရှိတယ်နော်ကမ္ဘာဆက်လို့ကောင်းပြီကမ္ဘာဆက်လို့ရှိနေသူလူသားဒီနေနော်အမိဖဖြစ်တဲ့ကမြန်မာဖြစ်သွားပြီသူကမြန်မာဖြစ်တော့မျက်စိနာနာဘုရားကိုဆိုတာငါ့ကိုရှိတယ်သမီးလေးကိုမျက်စိအရှိနေတဲ့မြေတာကုနာမှုတာဥဒ္ဒါသမီးရဲ့တရေကိုနားရကြတဲ့ကောင်မြေတာကုနာမှုတာဥဒ္ဒါနော်မျက်စိနာနာလျာကိုငါ့ကုကိုဘယ်နဲ့မြစ်တာကုသနာဘုရားဘုရားဆိုတော့ဒီမှာတရား၄ပါးညောင်းရောက်တယ်ငားလိမ့်ဒီ20ခုနဲ့70နဲ့ပေါင်း30နော်ဒီမှာ20နဲ့ပေါင်းရင်30ဒါပြန်30ပုံနဲ့ကျင်းနေကုန်သောဝိနည်းသတ္တဝါတို့ကအများအများပြေးလို့ပါ့။ဟောအပြအပြကြီးတော်မူကြပါခင်ဗျာဆိုဘုသူပြောနေတာလေ။အခုကိုဒီလောက်ညက်တဲ့ကောင်ရှိမလားလို့နော်။နော်ကြီးရည်ညံ့ကြတယ်ဟာပြည့်စုံပါ။နော်30ဘုံကမှရှိမှာကိုမပြရဘူးနော်ဒါကြောင့်မို့ပသိန္ဒရိယဗုဒ္ဓအဲ့လိုရှင်းကြတဲ့အခါမှာအရှင်ပြ30ဘုံကဒီမှာပေါ့လို့လည်းယူပြမင်းကြီးဒီပြင်ဘာလဲရှိမှာလဲလို့နေတယ်အဲ့ဒီမှာလောကဆုံးပြောတယ်နော်ဒီမှာသမေယေဝကလေးဝရီဗြာမာမတိသမနေကိလောကိသပညာပိပိလောကသမုဒိသလူကနိလောကနိယောရိသာနော်ဒီတလာညလာကူလေလောကပြီးတော့ဒီတလာညလာကူမှာလောကရှိတယ်။ဘာလောကလဲ။ဒီပါလောကအာဒီပါလောကကာမလောက။ဘောဂလာလောကသင်္ခါရလောကသတ္တလောကကိုပြောနေမှာမဟုတ်ဘူးနော်။ဘောဂလာလောကသင်္ခါရလောကသတ္တလောကဟင်းကြီးနေ။ဗုဒ္ဓရဲ့ဓမ္မကြီးညာမှာလို့ဖြစ်လောကဟာဒီပါလောကအာဒီပါလောကကာမလောက။ဒီပါလောကပုံစံဒီအာယဘပုံစံမဲ့ရီနော်ဦးကျော်ညိုလာမရဲမှာတွေ့လာတဲ့မိန်းကလေးတယောက်နတ်လာဘဘလေးကိုကျွန်တော်တို့ပြန်ပြောပြရအောင်တာပါပါတွေ့လာခဲ့တာဘယ်လိုပြန်ပြောမလဲဒါအာယဘပုံစံမဲ့ညရပုံစံမဲ့ရောက်နေတယ်ကျွန်တော်တို့ဘယ်လိုပြောရလို့မရဘူးသူကခင်ရတော့ပြီးနေတယ်အဲ့အဲ့ပါပြောတာဒါဖြင့်ခင်ရသိနေတဲ့ဟာလေးကိုဒီအာယဘကိုခင်ရလက်ခံလိုက်တဲ့အခါမှာဝန်တာရင်ဝန်တာမဝန်နေဘူးလေဝင်နေဝင်တာအဲ့အဲ့အဲ့လိုလာကုန်နေတယ်ကျွန်တော်တို့ပြောသားမှာခင်ဗျာဝင်နေတာလိုက်ဝင်နေတယ်ရတယ်မရဘူးနော်ဒါကြပုံစံလောကကြီးပုံစံမဲ့လောကကြီးသို့ပုံစံမဲ့လောကပုံမှာရှင်နဲ့ချင်းဆိုတဲ့ဘုံသူကကြီးဖြစ်တဲ့ကာမလောကကြီးဒါကြောင့်ဗုဒ္ဓသည်ပုရုဝေလညံမင်းအောက်မှာမဟာသေကြီးတရားသုံးခုသုံးစားကြည့်နေမှာဘုဒ္ဓောရံသွားဘုဒ္ဓောဟမသမိလောကသမိန်လောကသမိန်လောကသုံးပါး၌ဝါယိဘလောကအာယိဘလောကကာမလောကဒီဘလောကသုံးပါး၌အဟံဂါတိဘုဒ္ဓောသဘောပေါက်နားလည်မူအာသမိရှိသည်လူရိယာယိဘလောကအာယိဘလောကကာမလောကလောကဘုံဘောပုံမှာပဲဝန်တာရင်ဝန်နေရင်ခြေနဲ့ခြေနဲ့ပြန်ရင်ဖြစ်ကြသည်ဒီဘောကနားလည်သွားလို့ပြောတာနော်အဲ့လိုနားပါတာရှင်ရပါလေပရိနိဗ္ဗာန်ပုဂ္ဂလပရိနိဗ္ဗာန်ပြီးသွားပြီဆိုရင်ဒီဤဘောပြောနော်အဲ့ဒါလောကအဲ့ဒီယူဘလောကဟာဘယ်ပုံမှာပြီးပြီးတော့ဖြစ်ပေါ်လာတယ်လေ။ဒီကြဆိုရဲနော်ဒီဘုဒ္ဓဘုံမှာပြီးပြီးတော့ဖြစ်တဲ့ယူဘလေးနော်ဘုဒ္ဓမတူတယ်အသင်္သာနရတာဖြစ်ပြီးဘုဒ္ဓအနံ့အရတာဖြစ်ပြီးတဲ့ကောင်ကဘုဒ္ဓဖြစ်ပြီးအဲ့ဒီအနံ့ဘုံမှာပြီးပြီးတော့ဖြစ်တဲ့တွင်းနံတို့ဒီယူဘဖြစ်ပြီးနော်ဒီလောက်တော့နားလည်ရမယ်ဟုတ်လားဘုဒ္ဓကအနံ့ယူဘကတွင်းနံနော်ဝိနံဒီဘာလို့မရှိဘူးနော်အနအရသာအရသာဒီဘုရားသူရှင်ဖန်ကားသတ်ဒီဘာ
အနတ်ကိုသူ့ပုံပြရကြအရသာဘုရားနော်အနတ်အရသာအတိတွေ့အတိတွေ့ပြီးဘုရားကျမ်းလူပြီးဘုရားနော်အတိတွေ့ပုံပုံပြရပါလေကျမ်းသာလူသာဘောလို့နော်အနတ်အရသာနော်အနတ်အရသာအတိတွေ့နော်အသင်းအသင်းဆိုတာကဘုရားကျူနီကြောင်ကြရှိသူကြီးသေးလုံးဝိုင်းဈေးရောက်ရှိတော်သူကယူပအဲ့ဒါတဲ့ကမ္ဘာလောကမရှိအသင်းကရှိအပန်းအပန်းဒီဘုဒ္ဓမြူဇံဋိဇံမြေဇံပြေဇံဒီယူပအဲ့ဒါကမ္ဘာလောကမရှိဘူးနော်ဒါကြောင့်ဘုဒ္ဓပေါ်မိတဲ့ယူပတွေအဲ့ဒီယူပလောကကြီးပေါ်မှာလူသားတွေအားလုံးကဝမ်းသာခြင်းဝမ်းနေခြင်းကျေနပ်ခြင်းမကျေနပ်ခြင်းကြတယ်ဒီယူပနော်အဲ့ဒီယူပတွေကိုမသိတဲ့ခါမှာယူပရဲ့ပြင်းပြန်ပါခေါ်လေအာယူပါနော်အာယူပါဆိုပုံစံမဲ့ဒီလေဝိညာပညာသင်္ခါရဝိညာဏဉာဏ်တရားမဟုတ်ဘူးနော်အာယူပါရုပ်မှုတဲ့တရားတွေရုပ်မှုတဲ့တရားတွေသိကုရင်လေအဲ့ဒီပုံမှာပဲဝန်တာချင်းဝန်နေချင်းဖြစ်လာတယ်ခံစားချင်းဖြစ်လာတယ်မှတ်သားချင်းဖြစ်လာတယ်သိရင်ကောင်းလဲမှုဖြစ်လာတယ်သိမှုဖြစ်လာတယ်အဲ့ဒါတွေကရုပ်ပုံစံပုံမှာဖြစ်ပေါ်နေတဲ့အာယူပါလောကကြီးအဲ့ဒီပုံမှာလည်းပဲဒီသားတွေဝန်တာချင်းဝန်နေချင်းဖြစ်လာနေကြတယ်ဖြစ်ကြတယ်နော်သတိကြရတယ်အဲ့ဒါဒီပုံမှာဘယ်လိုဟာကောင်းတယ်ဘယ်လိုဟာမကောင်းဘယ်လိုဟာကဘယ်နေရာကလွတ်တာဒါတွေကမသူကြီးကတံမှုကြီးရဲ့လွတ်ရတယ်တံမှုကြီးရှိတယ်ဘဟုသူကရရှိတာလေအဲ့ဒီဘဟုသူကအပေါ်မှာလဲဝမ်းသာခြင်းဝမ်းနေခြင်းဒီနဲ့ရှိနေတယ်ကာမလောကဒါမို့ဒီဘလောကအဲ့ဒီဘလောကကာမလောကဒီလောကသုံးပါးကိုလည်းပဲဒီဒီကားမှာပဲရှိတယ်ဤမသမိယေဝကလေးဝရီဓမ္မမတိသမနကေလောကိသပညာပိဤလောကကြီးတဲ့ဒီယူပလောကယူပလောကကာမလောကဟာဘယ်ကစတင်လာလဲလို့ရှိလို့ရှိရင်နော်သမှုရိယစတင်လာနော်သမှုရိယနော်သမှုရိယဆိုတာဘာလဲစေတမှုမြတ်တမှုဉာဏ်လုံးကိုသိခြင်းကိုဆုံးမှုနော်ဒါကဘာလဲအကြောင်းလို့ပြောကြတယ်လောကသမှုရိယကအကြောင်းလို့ပြောကြတယ်ဆိုတော့စိတ်တော်ရဲ့သစ္စာပြမှာလို့ရှိရင်သူအကျိုးပဲဘာကျိုးလဲအကြောင်းပဲကျိုးနော်သမှုရဆိုတဲ့ပြေတာမှုဆိုတာကိုယ်ကသတ်မှတ်ပြီးတဲ့ဟာဖြစ်နေတယ်။ဒါမဲ့မရှိဘူး။ဒီကမ္ဘာလောကမှာသမှုရဆိုတဲ့ဟာကိုရှိဘူးမရှိဘူး။နော်။ရှိတာကနည်းနည်းတော့ရှိတယ်။နော်။ပြေတာမှုဆိုတာမရှိဘူး။ကိုယ်သတ်မှတ်ပြီးတဲ့ဟာဖြစ်နေတယ်။နော်။ဒါကြောင့်ဣတလန်ကြလို့ကူမှာပဲလောကဆိုတာရှိတယ်။နော်။ဒီလောကကြီးဖြစ်လာဖို့တဲ့အကြောင်းကရူပါရူပခန္ဓာတန်ဟောတိဒုက္ခသစ္စာသံသမုဒ္ဓါပိကာပုရိမတဏသမုဒ္ဓါပိသာအဲဒီယူပအယူပကာမကိုဖြစ်စီတတ်တဲ့နော်စိတ္တနာလောဘလေးဟာသမုဒ္ဓါသစ္စာသမုဒ္ဓါသစ္စာမျိုးပါပြီသမုဒ္ဓါနော်ဒါလည်းပဲဒီတဏ္ဍာရောပဲပြန်ပါပဲနော်ဥပိနာအဘူဒိတာနိရောဓသစ္စာဥပိနာဒုက္ခဒုက္ခသမုဒ္ဓါရောအဘူဒိတာမဖြစ်ပေါ်လာခြင်းဖြင့်နိရောဓသစ္စာနိရောဓသစ္စာမျိုးပါပြီဝိနာကဒုက္ခရောဒုက္ခသမုဒိယရောမဖြစ်ပေါ်လာတဲ့ဟာကိုနိရောဓာနိရောဓာဆိုတာဘာလဲအဖြစ်တစ်ခုမရတာအဖြစ်တစ်ခုမရတာမသုံးလို့မရတာသုံးစားလို့မရတာမလုပ်လို့မရတာလုပ်စားလို့မရတာမလုပ်လို့မရတာကတော့မဆန်းပါဘူးနော်မလုပ်လို့ဖြစ်တာကမဆန်းဘူးလုပ်ရတာဖြစ်တယ်အဲတော့နိရောဓာနေရာမှာဘာသိရမလဲတဲ့အရိယသင်္ချင်းသူဆိုတာဟာတဲ့နော်ဘုရားပြောတယ်ရန်တော့ဂါဒီကာမောကဘောကဒိဋ္ဌောကဝိသောကဒီလိုဩဃလေးပါးမှာယက်နေငါတို့ကောင်းတယ်။ကူးနေတယ်ပြောပါမယ်။ဒါကြောင့်ယက်ချင်းကူးဒီမှာလုံးရောက်နေတယ်။ကူးလည်းမနေဘူးယက်လည်းမနေဘူး။ဒီကမ္မယဟန်မြတ်ကနားမလဲဘူး။သင်ရတဲ့ကြီးရပါအေးနဲ့ဒီတော့နားမလဲပါ။ကူးမှာပြ။ရန်တော့ရေထဲကိုလက်နိုင်လို့လက်ရည်ထိုးတာဆန်းတာ။မဆန်းပါဘူး။လိုက်တာကူး။ရန်တော့ရေထဲကိုလက်မနိုင်လို့လက်ရည်မထိုးတာဆန်းတာ။မဆောင်ပါဗျာနိုင်မမနိုင်ဘူးညာတို့ရည်တဲ့ကိုလက်နိုင်တာလက်ရည်မဆိုးဘူးဆမ်းလာဆမ်းပါဗျာအဲဒီလိုပဲအရိယာဆိုတာသိဉ္ဇာပါလို့ရှိတယ်သိဉ္ဇာတို့ဒီအင်မနာညစ်ပါသုတ်တဲ့ရောချပွဲကောင်းတဲ့ချွညွန်မှာပေါက်ကြတယ်ဒီချွညွန်တို့ကိုသက်သေးဦးနဲ့သုံးဆွဲကြတယ်သို့တော်သူသိဉ္ဇာတို့ချွညွန်ရင်မလိမ့်ကြံခဲ့တယ်လို့အရိယာဖြစ်တဲ့ပုဂ္ဂိုလ်များကလည်းကာမဘဝဝိသဝဒေါသပေါက်ပါကြီးနေလာခဲ့ကြတယ်ကာမဘဝဥပ္ပါဒ်ကိုအတုံးချနေတဲ့ကိုကာမဘဝဥပ္ပါဒ်တို့ဖြင့်သူ့ဆိုနောက်ဘုံမခံရဘူးအဲ့ဒါအရိယာနော်ဘုံလည်းမသူ့ဆိုဘူးဒါကိုပြောတာနော်အဲ့ဒီလို
အဖြစ်တစ်ခုကိုမရရှိတာကနိရောဓဒုဗိနာအာပုဒိတာနိရောဓသစ္စာဒုဗိနာဒုက္ခဒုက္ခသမုဒယတို့အာပုဒိတာမဖြစ်ပါလားဖြင့်နိနိရောဓသစ္စာနိရောဓသစ္စာမျိုးပါပြီနိရောဓသစ္စာဘယ်လိုမှရမလဲဒီမှာပဲရှိတယ်အကြောင်းလို့ကြားလို့နော်အင်းခန္ဓာအင်းညာနိဗ္ဗာန်ဒီနာဟိဝဝတ္တပိနိဗ္ဗာန်ခန္ဓာပရိပါဒဒီဝါခန္ဓာရကြနိဗ္ဗာန်ရကြလားခန္ဓာရကြနိဗ္ဗာန်ရကြဝိဘုသူသကောနိဗ္ဗာန်ဒီခန္ဓာနဲ့စိုက်နေနော်ခန္ဓာထဲမှာနိဗ္ဗာန်ရှိတာမဟုတ်ဘူးဒီရောက်ကြိုင်လို့မှနိဗ္ဗာန်လာမယ်နော်သဏ္ဍာန်သုံးရကိုသတ်မှတ်ပြီးတော့မှနိဗ္ဗာန်ကိုပြောရတယ်ဤနေရာဒီသဏ္ဍာန်သုံးရမဖြစ်ပေါ်တာလားသဏ္ဍာန်သုံးရကဲပြီးပြောနေတယ်သဏ္ဍာန်300မဖြစ်မှနိဗ္ဗာန်ဖြစ်တယ်နော်ဒါကြောင့်ဥဝိနာအပုရိဒာမိလို့အပ်သစ္စာဥဝိနာဒုက္ခဒုက္ခသမုဒယအပုရိဒာမဖြစ်ပေါ်လာခြင်းနိဗ္ဗာန်သာနိဗ္ဗာန်သာနိနိရောဓသစ္စာဘာဝိတာမမေကသစ္စာအဲ့ဒါကိုဖြစ်စီမှုအတွက်လက်သားကြောင့်လုပ်နေတဲ့သိက္ခာကတော့ဒီမေကသစ္စာနော်နန်းစီခုလူသားတွေနေ့စဉ်နဲ့အမြဒီသုံးမိခဲ့တဲ့လမ်းစဉ်ကြီးရပါစေလူသားလမ်းစဉ်ဒီလူသားလမ်းစဉ်မှာထပ်တလဲနဲ့ထပ်တလဲနဲ့ဘောင်းတာဘောင်းနေကြတာဘာဝေကြပါထပ်တလဲနဲ့လုံနေလို့ရှိရင်ကြာလိုက်ပါဖြစ်တယ်လက်သားကြပါဘူးဒီလက်သားကြမှုဟာလည်းပဲလူသားပဲဒါကြောင့်ဤမသမီးရေဝကလေးဝီဓမ္မမာတိသမဏေကြီးလောကိသပညာပိလောကသမီးကလောကနေဝရလောကနေလို့လားကံမီတိနာမင်းညာကြီးဤတလာမြောက်လို့ဆိုသူ၌လောကကြီးတော်လောကပြောင်းရောလောကကျောင်းရောလောကကျောင်းအဖြစ်နေတော့ဖြစ်ဒီဝိငါသူကြီးဘာမိဘယ်မှာသတ်ချာမှာလဲ30ဘုံဘယ်မှာရှိလဲဒီစားလေဒါဒီ30ဘုံကလွတ်အောင်လုပ်ရမယ်နော်30ဘုံကလွတ်အောင်လုပ်ရမယ်ဒီ30ဘုံဘယ်ဖွင့်ပြီးတော့နေလို့ရှိရင်ဒီနေရမယ်ဝန်နေချင်းပူသေးချင်းရှင်းနာချင်းမရှင်းနာချင်းနော်ဒီကဘာလောကမှာရှိတဲ့အရှိတဘောတရားတွေကရှင်းနာလို့လည်းဘာမှမဖြစ်မရှင်းနာလို့ဘာမှမဖြစ်နော်မကျေနပ်လို့ရှိရင်မိမိသားနဲ့ပြင်မပါအောင်လေပြင်နိုင်တယ်မိရဲ့ပြင်မနာကြတော့အားတိုက်ရင်မဖြစ်လာဘူးဝန်သာအဲ့လေကြတော့နော်ဒါကြောင့်အကြောင်းပြတဲ့ပေါင်းစုံမိအာတိမတွေချိုးတရားစီချိုးချိုးတရားတွေဒုက္ခပူပေါင်းကိုတွေ့လို့လူချင်းမှုရဲ့နောက်ဆက်မှာပူပေါင်းမှုရှင်းချမှာလိုက်နေတယ်လူချင်းမှုနော်လူချင်းနေတဲ့ကာလပါလို့ပူပေါင်းမှုရရှိနေတာလေအလိုမရှိမှအလိုရှိတယ်နော်အလိုမရှိမှအလိုရှိတယ်နော်ဒါကြောင့်30တဘုံဝါရတိနော်ဘုရားလက်ခံပါဗလားလက်မခံဘူးလားလို့မေး30တဘုံကဤတို့တော့လက်ခံဤဤတလားတော့ကိုယ်ကရှိတဲ့30တဘုံကိုလက်ခံဤဘုဘုံကနာကြီးအင်းနဲ့ရှိနေပါတယ်ဆိုတော့30တဘုံတော့ဖြစ်ဘုရားလုံးဝလက်မခံပါနော်ဒါကြောင့်ဒီနေ့ပြင်ကြတဲ့ကိစ္စဟာပသိသီဘောဓရာမင်းကြီးကိုဘုရားရှင်တော်များနဲ့သိပြီနော်သူသုံးပါတဲ့ဒါကဇီဝတာပိုင်းတော့ပါတဲ့ကိစ္စပါအဲ့တော့30တဘုံကိုမိမိနော်လွတ်အောင်ပြုကြလို့